Manam pia ada dinya le ma cha chin song de din the ma ba le bo no ho di lo phit pet ni le so le ha de din le cha a chin ma de ke le sait ma kaung hu ho da a bu lo pya ma chwa ro ho nai ngan nei ne pyo ya yin to to ho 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 khet de a chin ni ma a myai shi lo dia re chong ya le lo onsain lo myan le bo no pyo chin a khet to ho klei re ho le ho klei re tha pi a lou twa lou ya de ha re khet to bu lo ho ho bu hu tu da re le ma pe nai a myai bo no pyin ko ko bu lo အများကြီးပေါ့လို့အချက်တွေအများကြီးရှိတော့ကျမတို့နိုင်ငံမှာဒီဟာလေးတွေပေါ်လာတယ်ပြီးရင်ဟိုဘယ်ပြောမလဲဟိုဟိုလူကြီးတွေဆိုရင်လဲလူရာကြီးသွားပြီမဲ့တချို့ကတော့တကယ်ကိုဟိုဘယ်လိုပြောမလဲမတည့်လို့ပေါ့နော်ဒီလိုလေးတွေချစ်ပြတ်နေတာဒါဒါကြီးကတော့လုံးဝပျောက်ပျောက်ချင်တဲ့စိတ်ကိုအရန်ဖြစ်မိတယ်ပြီးတော့ဟိုတတ်ဆိုင်ရာလူကြီးတွေပေါ့နော်ဒီဟာကြီးကိုတေးချာလေးကင်တွယ်ပြီးအကောင်းဆုံး
ตัวนี้ก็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 ตัวนี้
ကျွန်တော်ကတော့ဒီလိုဖြစ်ပြီးတော့ဒီမှာကလေးတွေကိုပေါ်တေချာဟိုကတေချာထရိန်နေကောင်းကောင်းလုပ်ပြီးတော့တေချာတေချာစောင့်ကြည့်ပြီးတော့ပေါ့ចောင်းចောင်းဆိုလဲចောင်းជួសရှင်ဆိုလဲជួសရှင်ဘာလို့ကိုသွားတဲ့ပေါ်တေချာပေါ်မူတည်ပြီးတော့သွားခိုင်းနေခြင်းနဲ့ဘာလို့ဆိုတော့အခုဆိုတက္ကစီတွေလဲအကုန်လုံးပဲရမှာဆိုတိတ်က တိတ်မလုံးချုံတော့လွယ်ခံစားရတာပေါ့တက္ကစီဆိုလဲခုနောက်ပိုင်းဆိုလဲတခြားဒီ apps နဲ့သွားတဲ့တက္ကစီဆိုပို့အကောင်းနဲ့ grab တို့ uber တို့လိုမျိုးပေါ့သွားပေါ့အဲ့လိုခုနောက်ပိုင်းတော့အရန်တော့ဟိုဟာတိတိချာချာလေးကိုပို့ပြီးလုခိုင်းနေခြင်းနေပြီရှင့်